ီနယ်ရေးမြို့ကလော့ကြီးကျေးရွာကိုလာတဲ့စစ်ကောင်စီလက်အောက်ခံမြောက်တပ်အမတ36တရင်တရင်မှုဒုတိယဗိုလ်မှူးကြီးအဆင့်ရှိသူအောင်စင်လက်ကိုဇန်နဝါရီလ23ရက်မနက်7နာရီဝန်းကျင်ကရေးဘလူးအဖွဲ့ကတနက်နေ့ပိတ်ဆို့ပစ်ခတ်ခဲ့တယ်လို့သိရပါဗျ။ကလော့ကြီးကျေးရွာအခြေဆိုင်အမတ36တရင်မှုအောင်စင်လက်ရွာအတွင်းကိုလာရောက်စဉ်ဝိုင်းဝန်းပစ်ခတ်ခဲ့တာဖြစ်ပြီးတိုက်ဆုံခန့်ချင်မရှိတော့လဲပြင်းထန်စွာထိခိုက်ဒဏ်ရာရရှိခဲ့ပြီးအခုအခါရေးမြို့စည်းရုံးကိုပို့ဆောင်ကလက်တပတ်ဖျက်ရမယ့်အခြေအနေမှာရှိနေတယ်လို့ရေးဘလူးအဖွဲ့စီကသိရပါဗျ။ကလော့ကြီးတဲကိုဝင်လာတဲ့အမြောက်တက်တရင်မှုကိုစောင့်ပြတယ်။သူလာတဲ့အချိန်မှာကျွန်တော်တို့ပြရတဲ့အချိန်တွေကတိတ်မရှင်းလင်းမှုပြ။အနီးကပ်ရောက်မှပြရတဲ့အတွက်သူကကားကိုမောင်းပြသွားနိုင်တယ်။ဒါပေမဲ့ပိုင်ပိုင်နိုင်နိုင်ပြစ်နိုင်ခဲ့တဲ့အတွက်အခုတော့စိတ်ဝင်ရောက်နေတယ်လို့သိရတယ်။အချိန်တွေကတော့စိုးရင်စရာတရားတွေရထားတယ်။လက်တစ်ဖက်ဖျက်ရမယ်လို့လည်းကျွန်တော်တို့သတင်းတိကျရထားတယ်လို့ရေးဘလူးအဖွဲ့ခေါင်းဆောင်က ARD တိုင်းကိုပြောပါတယ်။တရင်မှုအောင်စင်လက်ပြစ်ခတ်ခံမှုအပြီးမှာစစ်ကောင်စီကဟန်ကန်ကျေးရွာနဲ့ကလော့ကြီးကျေးရွာကြားမှာဖောကားများပြားနဲ့လာရောက်ပြီးစစ်ဆေးရေးတွေပြုလုပ်ကသူတို့မတင်ကားတဲ့ဒေတာခံတွေကိုစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ရေးမြို့နယ်မှာပြီးခဲ့တဲ့ဇန်နဝါရီလ20ရက်နေ့ကလည်းရေးမော်လမြိုင်ကားလမ်းပေါ်ရှိစစ်ကောင်စီကျိုးတရားကိစ္စခံကိုတော်လိုင်းပူပေါင်းအဖွဲ့တွေကတိုက်ခိုက်ခဲ့ရာစခန်းသိမ်းတိုက်ခိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးခဲ့တယ်လို့သိရပါဗျ။